มิงลาบาณราวนเซนิคุนิอัลโดบาลาตางทีวีซีซีเมียโกทลอนเดซาตัวมาဖြစ်ပါတယ်จมาก็တော့ลွယ်ครีบามงหอมยูเนมาตางยงดงซาตินดันปรมาซงจิงพุนลิกะบาเรပြဇာဝက်ချန်နယ်ရေမှာမူဆယ်မြို့နယ်အတွင်းမူရီစေဝါရောင်းဝယ်30တူတူဖန်စီရမိခဲ့ပါတယ်ကိုခိုင်မှာမိခင်ဖြစ်သူရဲ့ဦးခေါင်းကိုထိုင်ခုံနဲ့ရိုက်နှက်ခဲ့တဲ့အတွက်တားဖြစ်သူကိုပြဇာဝက်ချန်နယ်ရေကဖန်စီအရေးယူခဲ့ပါတယ်မုံဟောမျိုးနယ်မှာတအောင်ယုံသွန်းစာတင်တန်းပထမဆုံးချိန်ဖွင့်လှစ်ခဲ့ပါတယ်။တအောင်ရမတော့တမငါစတေတာမုံဟောမျိုးနယ်မှာဖျက်ဆော့အပ် channel ၏တမငါဒုတမမှုပုံမှုတာရန်ခရီးနဲ့မုံဟောမျိုးနယ်မှုတို့ဥဆောင်ပြီးတော့အော်တိုဘာလာကိုရဲနဲ့မဝင်းအုပ်စုမှာတအောင်ယုံသွန်းစာတင်တန်းဖွင့်လှစ်ပေးခဲ့ပါတယ်။မုံဟောမျိုးနယ်မှာတအောင်ယုံသွန်းစာတင်တန်းကိုပထမဆုံးချိန်ဖွင့်လှစ်ပေးတာဖြစ်ပြီးမုံဟောမျိုးနယ်အသွင်းမှာရှိတဲ့တန်းကြီးဝါတွေကိုခက်ဆက်ဆက်ကအာနာရှင်တွေကြောင့်ပညာရေးနှိမ်ပါခဲ့ရပြီးစာပေတက်မြောက်သူအလွန်နှဲပါခဲ့ပါတယ်။တန်းစာဆိုရင်ဖြင့်တက်မြောက်မှုအလွန်နှဲပါတာကြောင့်အခုလိုဖျက်ဆော့ app channel တွေကဥဆောင်ပြီးဖွင့်လှစ်ပေးခြင်းဖြစ်တဲ့ဒီတင်တန်းကိုကျောင်းသူကျောင်းသား20ဦးနဲ့ပထမဆုံးစတင်တင်ကြားပေးမှာဖြစ်ပါတယ်။မော့ဟော်မြို့နယ်အသွင်းမှာတန်းပြည်သူလူထုရဲ့ပညာရေး၊ကျန်းမာရေး၊ဘဝနေထိုင်မှုနဲ့အသိပညာများနှိမ်ပါလျက်ရှိပါတယ်။ပညာရေးနဲ့ကျန်းမာရေးဆောင်ရှောက်မှုများစွာလိုအပ်နေဆဲဖြစ်ပါတယ်။ဖျက်ဆော့ app channel တွေမှာမူဆယ်မြို့နယ်အတွင်းမူရီစေဝါရောင်းဝယ်30တူတူဖန်စီရမိခဲ့ပါတယ်။တန်ရမလို့တမတီစစ်တေတာမူဆယ်မြို့နယ်မှာတအန်းအမျိုးသားလူမျိုးရေးတက်မတော်ဖျက်ဆော့ app channel ရဲ့အုပ်ချုပ်ရေးဌာနလက်အောက်ခံမန်အောင်ခရိုင်အုပ်ချုပ်ရေးအဖွဲ့မှမီစေဝါရောင်းဝယ်30တူတူကိုဖန်စီရမိခဲ့ပါတယ်။စက်တင်ဘာ5ရက်နေ့မှာဖျက်ဆော့ app channel ရဲ့အုတ်ချိုရီဌာနလက်အောက်ခံမန်အောင်ခရိုင်အုတ်ချိုရီအဖွဲ့မှမူဆယ်မြို့တွင်မူရီစေဝါတိုက်ဖျက်ရေးလုပ်ငန်းများဝင်ရောက်ဆောင်ရွက်နေစဉ်ဦးအားလိုင်အသက်35နှစ်ထံမှဘိမ့်ဖြူနှင့်ရာမစေးပြ150ကိုဖမ်းဆီးရမိခဲ့ပါသည်။အသက်35နှစ်အရွယ်ရှိတဲ့ဦးအားလိုင်ဟာမြစ်ကျန်းန်းစာတီဖြစ်ပြီးတရုတ်နိုင်ငံအကျဉ်းထောင်မှမူရီစေဝါမှုနဲ့2017လကြာခဲ့ပါတယ်2017အရောက်မှာတော့မြန်မာနိုင်ငံကိုပြန်လာပြီးတောင်ပြည်နယ်အတွင်းမူရီစေဝါစတင်ရောင်းချမှုတုံးဆွဲမှုများပြုလုပ်ခဲ့ပြီးမှယနေ့ချိန်ထိဖြစ်ပါတယ်မူရီစေဝါရောင်းဝယ်တုံးဆွဲသူဦးအားလိုင်ကိုတောင်အမျိုးသားလူမျိုးရေးတက်မတော်ဖျက်ဆော့ app channel တွေမှချမှတ်ထားတဲ့ဥပဒေနဲ့အညီအရေးယူဆောင်ရွက်သွားမှာဖြစ်ပါတယ်ကုခိုင်မှာမိခင်ဖြစ်သူရဲ့ဦးခေါင်းကိုထိုင်ခုံနဲ့ရိုက်နှက်ခဲ့တဲ့အတွက်တားဖြစ်သူကိုဖျက်ဆော့ app channel တွေကဖမ်းဆီးအရေးယူခဲ့ပါတယ်တောင်ရမလို့တမန်ငါစစ်တေတာကုခိုင်မျိုးနဲ့ဟွန်အောင်အုပ်စုမှာတားဖြစ်သူမှာမိခင်ရင်းရဲ့ဦးခေါင်းအားရိုက်နှက်ခဲ့တဲ့အတွက်ဖျက်ဆော့ app channel တွေအုပ်ချုပ်ရေးဌာနမှာတွားရောက်ဖမ်းဆီးခဲ့ပါတယ်အော်တိုဘာလာကိုရဲနဲ့တရင်ကျွတ်လာပြင်းနဲ့ည6နာရီအချိန်မှာမိုင်းအဘဲအသက်20နှစ်ဟာတငယ်ချင်းတွေနဲ့အရက်သေစာတောက်စာမူရပြီးနေအိမ်ကိုပြန်လာစဉ်မိခင်ရင်ဖြစ်သူဒေါ်ယာဤအသက်40နှစ်နဲ့နေအိမ်မှာစကားများခဲ့ကြပါတယ်စကားများနေစဉ်မိုင်းအဘဲမှာအနီးရှိထိုင်ခုံနဲ့မိခင်ဖြစ်သူရဲ့ဦးခေါင်းကို3ချက်ရိုက်ပြီးဝချမ်းနဲ့မိခင်ရဲ့ဘဲဘက်လက်မောင်းကို2ချက်ရိုက်နှက်ခဲ့ပါတယ်တားဖြစ်သူမိုင်းအဘဲရိုက်နှက်မှုကြောင့်မိခင်ဖြစ်သူမှာဦးခေါင်းနဲ့ဘဲဘက်လက်မောင်းမှာတန်ရာပြင်းထန်စွာရရှိခဲ့ပြီးကြေးရွာဥက္ကဋ္ဌဌာမတစဉ်ဖျက်ဆော့ app channel ၏အုတ်ချွေးဌာမတိုင်ကြားလာတဲ့အတွက်တွားရောက်ဖန်စီခဲ့ပါတယ်မိခင်ရင်ဖြစ်သူကိုရိုက်နှက်ခဲ့တဲ့မိုင်းအဘဲဆိုသူဟာပလောင်ပြည်နယ်လူမျိုးရေးတပ်ဦးဖျက်ဆော့ app channel ၏မှဖန်စီရမိခဲ့ပြီးဥပဒေအရဆက်လက်အရေးယူဆောင်ရွက်သွားမှာဖြစ်ပါတယ်ကျေးဇူးတင်ပါတယ်ရှင်မိဘပြည်သူများအားလုံးကိုစိတ်နှပြရှင်လန်းချမ်းမြေ့ကြပါစေရှင်